မင်္ဂလာပါဒီနေ့မြန်မာ school house မှာတင်ပြမဲ့သင်ကန်းစာကတော့ကြီးနဲ့တရာတွေကိုပေါင်းဆက်ရွဆိုလေ့ကျင့်ဤသင်ကန်းစာဖြစ်ပါရယ်ဒီနေ့သင်ကန်းစာကတော့ဖတ်စာ6သင်ကန်းစာဖြစ်ပါရယ်ဒီနေ့သင်ကန်းစာမှာအခုဒီစာမျက်နှာမှာတွေးရတဲ့မြန်မာကြီးအခရာအတန်းတွေကို ထ <laughs> ိုယေချာတဝေထိုးယေချာအောက်ကမြင့်တဝေထိုးယေချာငတ်တဆို့ရတရားလက္ခဏာရိနဲ့ပူတွဲရေးတာပြီးတော့အတန်ထွက်ရုပ်ဆိုလေ့ကျင့်มาဖြစ်ပါတယ်ဒီတရားရိနဲ့ပတ်သက်တဲ့သင်ခန်းစာတွေကိုအရင်ဗတ်တွေကဖော်ပြပေးပြီးဖြစ်ပါတယ်ဒီဗီဒီယိုစကရစ်ရဲ့လင့်ခ်တွေကို description box ထဲမှာရှာဖွေကြည့်ရှုနိုင်มาတယ် အခုစာမျက်နှာမှာတော့တရားလက္ခဏာ၃ခုကိုအဆိုရဲပြီးအခရာနဲ့ပူတွဲရေးသားပြီးတော့အတန်ထွဲ့ရွတ်ဆိုလေ့ကျင့်มาဖြစ်ပါတယ်သဝေထုအရေချာအသဝေထုအရေချာအသဝေထုအရေချာအောက်ကမြင့်အ Tui tu a ye cha -a au ka mi -e o. Tui tu a ye cha ngata o. Tui tu a ye cha ngata -o, o. O, o, o. -o, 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 -o ka. Tui tu ka ye cha

ကကကကသဝေတုကရေချကိုကိုဆိုတဲ့အတန်ကိုသကောဆိုတဲ့စလုံးပေါင်းမှာဒုတိယအတန်နေကြားနိုင်ပါတယ်ကိုသကောသဝေတုကရေချအောက်ကမြင့်ကော သောသို့ရအတန်ကိုခါကောသည်ဆိုတဲ့စလုံးပေါင်းမှာဒုတိယအတန်နေကြနိုင်ပါတယ်ကောခါကောသည်သွေထောကရေးချငတ်ကကိုကောဆိုတဲ့အတန်ကိုကော်ဖီဆိုတဲ့စလုံးပေါင်းမှာပထမဆုံးအတန်နေကြနိုင်ပါတယ်ကောကော်ဖီကိုကော The way to za y cha zor The way to za y cha zor The to za -cha -a -a y -za cha al gami zor The way to za y cha al gami zor The way to za y cha nga tha Tawwe to za ye cha ngata zo, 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 zo. Tawwe to za ye cha zo. Zo so re atangu, ko zo so re salau mao ma, na so mo ta ni ne cha nai ma re. Zo, ko zo. Tawwe to za ye cha au ka mi zo. တဝေတောသာရေချငတ်တဇောဇောဆိုတဲ့အတန်ကိုဇောကြီးဆိုတဲ့စလုံးပေါင်းမှာပထမဆုံးဝန်အတန် riline ကြားနိုင်ပါတယ်ဇောဇောကြီးဇောဇောဇောတတဝေတောတရေချတောသဝေတောတရေချ to thwe ta ye cha ao ka mye to thwe ta ye cha ao ka mye to thwe ta ye cha ngat ta to thwe ta ye cha ngat ta to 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 တဝေထ so ja nah ေ ok ma, so ja nah to, ာတရေချတောတောဆိုတဲ့အသံကိုလေတော့ဆိုတဲ့စလုံးပေါင်းမှာနောက်ဆုံးအသံနေကြားနိုင်ပါတယ်တောလေတော့တဝေထောတရေချအောက်ကမြင့်တောတောဆိုတဲ့အသံကို TikTok ဆိုတဲ့စလုံးပေါင်းမှာနောက်ဆုံးအသံနေကြားနိုင်ပါတယ်တော TikTok တဝေထော တရေချငတ်သတောတောဆိုတဲ့အတန်ကိုဆရာတော်ဆိုတဲ့စလုံးပေါင်းမှာနောက်ဆုံးအတန်အနေနဲ့ကြားနိုင်ပါတယ်တောဆရာတော်တောတောတောဒါသဝေထောဒါရေချဒေါသဝေထောဒါရေချဒေါ

ဒေါဆိုတဲ့အတန်ကိုဒေါသာဆိုတဲ့စလုံးပေါင်းမှာပထမဆုံးအတန်လေးကြားနိုင်ပါတယ်ဒေါဒေါသာသဝေထဒရေးချအောက်ကာမြင့်ဒေါသဝေထဒရေးချငတ်သဒေါဒေါဆိုတဲ့အတန်ကိုဒေါဒေါဆိုတဲ့စလုံးပေါင်းမှာပထမဆုံးနဲ့နောက်ဆုံးအတန်ဖြစ်နေကြားနိုင်ပါတယ်ဒေါဒေါဒေါ Pa The way to pa Ye cha baw The way to pa Ye cha baw The way to pa Ye cha ao cam ye The way to pa Ye cha ao cam ye The way to pa Ye cha ngã ta baw The way ပါရေချငတ်သပပပပသဝေတောပါရေချပပဆိုတဲ့အတန်ကိုပေါးများသည်ဆိုတဲ့စလုံးပေါင်းမှာပထမဆုံးအတန်ဤနဲ့ကြားနိုင်ပါတယ်ပေါးပေါးများသည်သဝေထောပရေချအောက်ကမြေပ ပော့ဆိုတဲ့အတံကိုပော့ပါးသည်ဆိုတဲ့စလုံးပေါင်းမှာပထမဆုံးအတံနေကြားနိုင်ပါတယ်ပော့ပော့ပါးသည်သဝေသူပာရေချာငတ်သပေါ်ပေါ်ဆိုတဲ့အတံကိုပေါ်လစီဆိုတဲ့စလုံးပေါင်းမှာပထမဆုံးအတံနေကြားနိုင်ပါတယ်ပေါ်ပေါ်လစီပေါ်ပေါ်ပေါ်ပာ สเวทุพยชะพอสเวทุพยชะพอสเวทุพยชะอากามีพอสเวทุพยชะอากาเมีพอสววทุพยชะงสะพอสเวทุพยชะงสะ ဖဖပဖသဝေထောဖယေချဖဖဆိုတဲ့အတန်ကိုဖြောင်သည်ဆိုတဲ့စလုံးပေါင်းမှာပထမဆုံးအတန်အင်းနဲ့ကြားနိုင်ပါတယ်ဖဖြောင်သည်သဝေထောဖယေချအောက်ကမြင့်ဖဖဆိုတဲ့အတန်ကိုဖဆိုတဲ့အသုံးနှုန်းမှာကြားနိုင်ပါတယ် ผอผอ The way to phayicha ngattha pho pho sore atan ko pho yue thi sore satong mong ma patthama song atan ni lae ja nai ma de pho pho yue thi pho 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 ba the way to ba yicha bo The way to ba ye cha baw. The way to ba ye cha al gami baw. The way to ba ye cha al gami baw. The way to ba ye cha nga sa baw. The way to ba ye cha nga sa baw. Baw baw baw. သဝေတောဗာရေချဘောဆိုတဲ့အတန်ကိုဘောလုံးဆိုတဲ့စလုံးပေါင်းမှာပထမဆုံးအတန်အည်နဲ့ကြားနိုင်ပါတယ်ဘောဘောလုံးသဝေတောဗာရေချအောက်ကမြစ်ဘောသဝေတောဗာရေချငတ်တဘောဘောဆိုတဲ့အတန်ကိုဘောလီဘောဆိုတဲ့စလုံးပေါင်းမှာပထမဆုံးအတန်အည်နဲ့ကြားနိုင်ပါတယ်ဘောဘောလီဘော

យេឆាណសមោទវេទោមយេឆាណសមោមោមោទវេទោមយេឆាមោមោဆိုរអតੰគមោប៉ានឌីဆိုរសិលុងមោបឋមសងអតੰនេះចាណណៃមកម៉ោមោប៉ានឌីទវេទោ မယေချာအောက်ကမြေမောမောဆိုတဲ့အတန်ကိုမောကြည့်သည်ဆိုတဲ့စလုံးပေါင်းမှာပထမဆုံးအတန်အဒီနဲ့ကြားနိုင်ပါတယ်မောမောကြည့်သည်သဝေတုမယေချာငတ်သမောမောဆိုတဲ့အတန်ကိုမော်တကာဆိုတဲ့စလုံးပေါင်းမှာပထမဆုံးအတန်အဒီနဲ့ကြားနိုင်ပါတယ်မောမော်တကာ Ya. Yeah. The way to ya. Ye cha yo. The way to ya. Ye cha yo. The way to ya. Ye cha au ka mi. Yo. The way to ya. Ye cha au ka mi. Yo. The way to ya. Ye cha ngathe. Yo. တဝေထိုရရေချငတ်သယောယောယောတဝေထိုရရေချယောယောဆိုတဲ့အတန်ကိုယောနှောသည်ဆိုတဲ့စလုံးပေါင်းမှာပထမဆုံးအတန်ဒီနဲ့ကြားနိုင်ပါတယ်ယောယောနှောသည်တဝေထိုရရေချယော တဝေထူရရေးချယောဆိုတဲ့အတန်ကိုယော့ယူပါဆိုတဲ့အသုံးနှုန်းမှာပထမဆုံးအတန်အည်နဲ့ကြားနိုင်ပါတယ်ယော့ယော့ယူပါတဝေထူရရေးချငတ်သယောယောဆိုတဲ့အတန်ကိုယော်ရွဲ့ဝါဆိုတဲ့စလုံးပေါင်းမှာပထမဆုံးအတန်အည်နဲ့ကြားနိုင်ပါတယ်ယောယော်ရွဲ့ဝါယောယော့ယော a thwe thu a ye cha o thwe thu a ye cha o thwe thu a ye cha au ka mye o thwe thu a ye cha au ka mye o thwe thu a ye cha ngat sa o တဝေထုအရေးချငတ်သအဩအအတဝေထုအရေးချဩဩဆိုတဲ့အတန်ကိုအခရာဩဆိုပြီးတော့လေရေးသားနိုင်ပါတယ်တဝေထုအရေးချနဲ့အခရာဩနဲ့ကအတန်းထွက်ချင်းအတူတူပါပဲဩအဩ ဩဆိုတဲ့အတံကိုဩသာ தி ဆိုတဲ့စလုံးပေါင်းမှာပထမဆုံးအတံနေကြားနိုင်ပါတယ်ဩဩသာ தி သဝေထုအရေချအောက်ကာမြင့်ဩဩဆိုတဲ့အတံကိုဩအန်ဒီဆိုတဲ့စလုံးပေါင်းမှာပထမဆုံးအတံနေကြားနိုင်ပါတယ်ဩဩအန်ဒီသဝေထုအရေချငတ်ကဩ အော်ဆိုတဲ့အတံကို all hit ဒီဆိုတဲ့စလုံးပေါင်းမှာပထမဆုံးအတံ၄နိုင်ပါတယ် all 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 ဒီနေ့သင်ခန်းစာကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဒီသင်ခန်းစာနဲ့ဆက်တွဲနေတဲ့ဒီအရင်ဗတ်တွေကလေ့လာခဲ့တဲ့ဗီဒီယို link တွေကို description box ထဲမှာကြည့်ရှုနိုင်ပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်